Minglava, Sunday, Jonya, say I ne, computer, Sajibando, Longa libido, Titing and Zago, season in Sabare. Araku t-shirt sign idea tutorial-006 ye, a pine neko, Lila Chiao. Hobby a pine dema, Tineatio, General Pillow BB. A young lady, General Piaume. Polygonal lasso to ne, Kalichare, Hori, Pine Lego, Slashing, Pillow Lime. Logene young women, and the young women. Giboga ota ye shift ye o PB best pay o ne like ba. Young chain be like that. Naruka abia young o tapido, mame. Tule a lo babe. Glen name, abia young o you like that. Ota she, best pay. A wire pigeon mare. A lo pigeon low, slashing, gwene, the bio. Logene young you me, a wire only. Ota she, best pay. Horrible sound. Able than they be now. General Sada lady, Teme, da goes at Tema, she found it with Toba. Destroy so below me. Tadeu Taco I'll be Daddy you right. Being to rogo the Lonian Sea, can I be dog? Quality they would touch it. Daddy the Lonian Sea, when they are shrill yaw. Right clear. How it type the yaw, go back to shapes of your piano night. Piano be a bus slashing to lane, that swim below swim slam like the shade. Shape later me dot shade. Piang only watching. Naruka, oh swim Naruka, ow swim Dio swim A loli shape you ma. The Talon Jazzy or slap ya mate. Ship go PB mate. A ball back go and let them. Hoi, the Talon Charlie out in this sim. The boza. Being do a nay only. Piangin or that best pay. Pew only come the regular nay like that. Stroke map pew only. Okay. That go to the loo. Hurry and eat hardly.
အဲ့နောက်ကျွန်တော်ပုံလေးအပြင်မှာဖောင်တိန်နဲ့ရေးထားတဲ့စာသားလေးကိုထည့်မယ် file ကနေ place ယူလိုက်တယ်ဟောဒီကျွန်တော်ရဲ့ tutorial file လေးတွေက everything ဆိုတဲ့စာသားလေးကိုရွေးလိုက်တယ်ဒါလည်းကိုယ်လေ့ကျင့်စရာဒီ file မတွေ့ရင်အပြင်မှာကောက်ရေးပြီးတော့ထည့်သွင်းလိုက်ပေါ့ဟုတ်ပြီဒီထဲကကျွန်တော်ကဒါလေးကိုထပ်ပြီးတော့တက်ရအောင်ပြန်လုပ်မယ်ပန်တူရွေးလိုက်တယ် click နှိပ်တယ်ဖြည့်ဆွဲလိုက်တယ်ပြီးရင် control ဖြည့်ပြီးတော့ select ဖြုတ်တယ်အဲ့ဒီတိုင်းဒီဘက်ကလည်းဒီမြင်းလေး click နှိပ်တယ်ဖြည့်ဆွဲတယ်click နှိပ်တယ်ဖြည့်ဆွဲတယ်အဲ့တော့ကိုက layer တစ်ခုမှာဘာအရောင်ရမဟုတ်ဘူးအရောင်တစ်ခုခုနဲ့ဖြည့်လိုက်အောင်မယ် right click brush ကိုအဝိုင်းလေးလိုချင်တယ်အဝိုင်းတစ်ခုကိုရွေးမယ် size ဒါလိုသလောက်သေးထားလိုက်တယ်ချိန်ကြည့်တယ် okay ပြီးရင်ဒီကောင်ကို save ဖြည့်မှာအနာခောက်လိုက်တယ်ပြီးရင် pass line ကြောင်းလေးပြန်ဖြတ်လိုက်တယ် delete ဆက်ပြီးတော့လိုက်တယ် order ဖြည့်ပြီးကိုယ်တယ်နှိပ်တယ်order ဖြည့်ပြီးတော့လိုက်ညှိတယ် ပြီးရင် brush ကိုရွေးမယ် under ခေါက်ပန်တူလေးပြန်ရွေးမယ်ကိုက B ကိုနှိပ်ပြီးတော့တခါတည်းလိုက်ဖြည့်တယ်အဲ့လိုလေးရတယ်ရောထွေးမှာဆိုလို့လေပန်တူလေးနဲ့ဆွဲတယ် B ကိုနှိပ်တယ် under ခေါက်တယ်ပြီးရင် delete နှိပ်တယ်ပန်တူကိုပြန်ရွေးတယ် B ကိုနှိပ်တယ် under ခေါက်တယ် delete B ကိုနှိပ်ပြီးတော့ပန်တူကိုပြန်ရွေးတယ်ဒီနည်းနဲ့ဆက်သွားမယ်ပြီးရင် B ကိုနှိပ်တယ် under ခေါက်တယ်ဟောဒီပုံစံပြီးကျွန်တော်ခံပြီးတော့ရေးထားတဲ့စာသားလေးပြန်ဖြောက်ထားလိုက်တယ်သူ့အဖြူရောင်ပြန်ပြောင်းမယ်ကိုတာကအမဲရောင်နဲ့ရောင်နော်ဖြူရောင်ရွေးတယ် order shift back space control D ကိုလိုသလောက်ချဲပါနည်းနည်းလောက်ညာဘက်ကိုရိုင်းကျင်တယ် control ဖိပြီးတော့ရိုင်းတယ်ဟောဒီလိုလေပြီးရင်ကျွန်တော်အပေါ်မှာ emotion ဆိုပြီးတော့ရိုက်မယ်
control D file လေးချိန်မယ် type 2လေးကိုရွေးတယ်ကိုယ်ဆက်ထဲမှာရှိတဲ့ file နဲ့လေ့ကျင့်ပါဒီက design စင်စင်လေးတွေကိုညံကွန့်လာအောင်လို့ညံတွက်လာအောင်လို့ဒါလေးကို rectangular မှာ Q2 လေးနဲ့ဟိုဘက်နဲ့ဒီဘက်နဲ့လမ်းချိန်နေ move to လေးရွေးပြီးတော့ center ယူလိုက်တယ်ထပ်ပြီးတော့တောင်းမှန်စတူကန်လေးအဲ့ဒါလေးကိုလေရအတစ်တစ်ခုမှာဖြူရောင်လေးဖြစ် order ပြီးတော့ဒီဘက်ကိုရွှေ့အဲ့ rectangle နှစ်ခုကိုလေရပေါင်းလိုက်မယ် control E rectangular မှာ Q2 လေးနဲ့ဟိုဘက်ဒီဘက်ကိုလမ်းမှတ်တယ် move to ရွေးတယ် center ချိန်တယ်ဒီပုံစံလေးဖြစ်ချင်ပါတယ်အဲ့တော့ဒီသင်ခန်းစာကိုစတဲ့ကြော်ညာစရိုက်နဲ့ကွန်ပျူတာစက်ကြီးပန်းတို့ကနေပြီးတော့သင်ကြားပြသပေးပါတယ်35လမ်း84 85ကြားမန္တလေးမြို့ဖုန်းနံပါတ်2990 60 169အဲ့တော့ကျွန်တော်ကွန်ပျူတာချီထိုးလုပ်ငန်းတွေဆောင်ရွက်ပေးပါတယ်တစရိုက်အင်ကြီးတစရိုက်ကြော်ညာခြင်းတာပဲဖြစ်ဖြစ်เนาะ brand ပုံစံရိုက်ခြင်းတာပဲဖြစ်ဖြစ်အစာဆုံးတာဝန်ယူဆောင်ရွက်ပေးပါတယ်ရိုက်နှိပ်ပေးပါတယ်